ဘာကြီးရောအိုးမရှာမှုကချင်ပြည်နယ်ချေပွေမြို့နယ်ပန်ဝါဒေသကမြေရှားတပ်ထုဒုဖော်ရေးလုပ်ငန်းတစ်ခုပြီးခဲ့တဲ့ဇွန်လ၄ရက်နေ့ကမြေပြိုမှုဖြစ်ပွားခဲ့တဲ့နောက်လူ20ကျော်ပျောက်ဆုံးနေဆဲဖြစ်တယ်လို့သိရပါတယ်လွန်ကျွန်ဒုဖော်နေတဲ့မြေရှားဒုဖော်ရေးလုပ်ငန်းခွင်ဟာပန်ဝါမြို့မြောက်ဘက်9မိုင်ကွာတရုတ်မြန်မာနယ်ကြားမှတ်တိုင်3နီးကတောင်တန်းပေါ်မှာဖြစ်ပြီးစစ်ကောင်စီတပ်ဆာခန့်စခုံးတရင်ဥဆောင်တဲ့ပြည်သူ့စစ်ဖွဲ့ထိန်းချုပ်ဒေသမှာဖြစ်ပါတယ်ဇွန်လ9ရက်နေ့ကကောက်ယူရရှိထားတဲ့ရုံလောင်း၄လောင်းသာတွေ့ရသေးပြီးအခြားပျောက်ဆုံးနေသူတွေကိုရှာဖွေနေဆဲဖြစ်ပါတယ်တောင်တချမ်းပြိုကျတဲ့အတွက်တောင်ကြီးကဈေးတွေလုံခြုံရေးဂိတ်အသေးတွေတစ်ခုတ်နေသူတွေနဲ့အထွေထွေလုံသားတွေမြေပြိုမှုမှာပျောက်ဆုံးနေတယ်လို့ပျောက်ဆုံးနေသူတို့ရဲ့မိသားစုဝင်ကပြောပါတယ်အဲ့ဒါရေထည့်တဲ့နေရာမှာအဲ့လိုမျိုးပါလေတရုတ်တွေကပေါ့အပေါ့ဖောက်ပြီးမှရေထည့်တချို့အဲ့လိုမျိုးရေထည့်တာပေါ့ကနေကတော့ကနေသူတို့ကရေထည့်တဲ့ချိန်မှာအရင်ကတွေးထားပြီးအခုကျတော့ရေကသူတို့ကမူးတွန်းရောက်တဲ့ခါကျတော့မြင်မြင်လေးတက်ထည့်တာသူတို့ကမပိုက်ဘူးမဆက်ပြီးခင်တချမ်းတချမ်းလို့ထည့်သွားတယ်အောက်မှာပေးပြင်းနေပိုင်ဖောက်တာပေးပြင်းလည်းမဖောက်ပြီးတဲ့ခါကျတော့ရေကတကုန်ဆွတ်ထည့်တဲ့ခါကျတော့အဲ့လိုမျိုးခွာနေတာအစိုးကလေးကနေခွာနေတယ်နဲ့အနောက်မှာကျတော့တဖြည်းဖြည်းယူကျသွားတာတောင်အမီးအကြီးကလည်းပြောကြတာလေအဲ့ဒီဈေးဆိုင်ကကျတော့အိုးအောက်မှာတခါလေးပါတော့တာအပေါ်ကနေကျူးကြလို့အောက်ကိုပါတော့တာသူရဲ့အသက်16နှစ်အရွယ်တူမဖြစ်သူဟာမြေရှားတူဖို့ရေလုပ်ငန်းခွင်အနည်းကဈေးဆိုင်မှာအလုပ်လုပ်တာဖြစ်တယ်လို့သူကပြောပါတယ်။ဒါပေမဲ့လက်ရှိမှာမိုးရွာနေလို့ပျောက်ဆုံးနေသူတွေကိုရှာဖွေနိုင်ခြင်းမရှိဘူးလို့သိရပါတယ်။ကောက်ယူရရှိထားတဲ့ရုံလောင်း၄လောင်းနဲ့နှစ်ဦးဟာမြေရှားတူဖို့ရေလုပ်ငန်းခွင်ကတာဝန်ခံတရုတ်နိုင်ငံသား2ဦးဖြစ်ပြီးအဆိုပါရုံလောင်း2လောင်းကိုတော့ဇွန်လ9ရက်နေ့မှာပဲတရုတ်နိုင်ငံဘက်ပြန်သင်သွားပြီလို့ဒေသခံမျိုးသား2ဦးကပြောပါတယ်။လက်ရှိမြေပြိုကျတဲ့မြေရှားတူဖို့ရေလုပ်ငန်းခွင်အနီးမှာပြည်သူ့စစ်ဖွဲ့ကလုံခြုံရေးယူထားပြီးတပုတ်မတန်းရိုက်ကူးမှုတွေကိုပိတ်ပင်တားဆီးနေကြောင်းတွေ့ရှိရင်တရုတ်ရန်ငွေ9000တန်ရိုက်ခံရမယ်လို့ပြောဆိုထားကြောင်းသိရပါတယ်။မြေပြိုကျတဲ့လုပ်ငန်းခွင်ဟာရန်ကုန်တိုင်းတာမွေမြို့နယ်မှာအခြေစိုက်တဲ့မြန်မာမျိုးကိုယ်ကိုအမည်ရတပ်ထုဒုဖော်ရေးကုမ္ပဏီရဲ့လုပ်ကွက်လို့သိရပေမဲ့ကုမ္ပဏီကိုဆက်သွယ်မေးမြန်းလို့မရသေးပါဘူး။ပြည်သူ့စစ်ထိန်းချုပ်တဲ့ကချင်ထူးဒေသတစ်မှာမြေရှားတပ်ထုကိုအာဏာသိမ်းပြီးနောက်ပိုင်းအကြီးအကျယ်ထုတ်လုပ်နေကြပြီးအဲ့ဒီလုပ်ငန်းခွင်တွေကိုသွားချင်ရင်ပန်ဝါမြို့ပေါ်ရှိပြည်သူ့စစ်ဖွဲ့ရုံးကထုတ်ပေးတဲ့ဖြတ်တန်းတော်လာခွင့်ကပ်ပါမှသာစစ်စင်းရေးဂိတ်တွေကခွင့်ပြုတာဖြစ်ပါတယ်။ပြီးခဲ့တဲ့2023ခုနှစ်ကမြန်မာနိုင်ငံကမြေရှားကုန်သွယ်မှုဟာအမေရိကန်ဒေါ်လာ 1.4 သန်းတန်ဖိုးရှိခဲ့ပြီးစစ်တပ်အာဏာသိမ်းပြီးနောက်တပ်ထုဒုဖော်မှုပုံမှန်မြင့်မားလာတယ်လို့လန်ဒန်ခြေစိုက်သုတေသနအဖွဲ့ Global Witness ကမေ23ရက်နေ့ကအစိုးရခန်းစာထုတ်ပြန်ထားပါတယ်ခင်ဗျာ။